ရှေးဦးစွာဘုရားသခင်ဂုဏ်ကျေးဇူးတော်ချီးမွမ်းပါတယ်ဒီကနေ့မနေ့မှာလည်းကျွန်တော်ကျမတို့ရဲ့ဘဝအသက်တာထဲမှာပြင်ဆင်စရာဆင်ခြင်ခွန်အားယူဖို့ရန်အတွက်နှုတ်ကပတ်တော်မြတ်တစ်ပိုက်ကိုဖတ်ကြားလိုပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး1အခန်းငယ်28ဖြစ်ပါတယ်ထိုတို့ရန်သူများအကြောင်းကြောင့်အလျင်းမကြောက်ရွံ့မတုန်လှုပ်သောအကြောင်းအရာသည်သူတို့၌ပျက်စီးခြင်း၏နမိတ်လက္ခဏာဖြစ်၏ဘုရားသခင်စီရင်တော်မူသောအားဖြင့်သင်တို့၌ကကယ်တင်ခြင်း၏နမိတ်လက္ခဏာဖြစ်၏ဖတ်တော်နှုတ်ကပတ်တော်အားဖြင့်ရောက်စီတိုင်းရဲ့ဘဝအသက်တာထဲမှာဘုရားသခင်အသက်တပံတွင်တင်ဖွင့်ပြကောင်းကြီးရှိပါစေချစ်လာစွာသောဓမ္မမိတ်ဆွေညီကိုမောင်နှမအပေါင်းတို့ဒီကနေ့ဆိုးရုံနေတဲ့ကာလကြီးထဲမှာယခုလိုမျိုးကတ်ဆိုင်နေတဲ့အချိန်ကာလကြီးထဲမှာကျမတို့ရဲ့ဘဝအသက်တာထဲမှာမှန်ကန်စွာပိုင်းခြားနားလည်သဘောပေါက်အသက်ရှင်ဖို့ရန်အတွက်အမတန်မှအရေးကြီးသောအချိန်ကာလရောက်ပါပြီ။ဘုရားသခင်ကလူတွေကိုသိချစ်တဲ့ဘုရားဖြစ်ပါတယ်။ထို့သောကြောင့်ဘုရားသခင်ရဲ့ပြုတဲ့အမှုကလူတွေနဲ့ပတ်သက်လာရင်ကဲတင်သောအမှုကိုသာလျှင်ဘုရားကပြုနေတယ်ဆိုတာဒီကနေ့ခေါ်အားပေးချင်ပါတယ်။ဒါဆိုရင်ဒီနေ့ကျွန်တော်တို့ဘဝမှာမိကွန်းတွေမေးစရာဖြစ်တယ်။ဒါဆိုရင်ဒီနေ့လောကကြီးမှာဘာဖြစ်လို့ယခုလိုမျိုးဒုက္ခဆင်းရဲခြင်းတွေနဲ့လူတွေရင်ဆိုင်ကြုံတွေ့ခံစားနေရတယ်လေလို့ဒီနေ့မေးလာမယ်ဆိုရင်ချစ်လာစွာသောဓမ္မမိတ်ဆွေညီကိုမောင်နှမအပေါင်းတို့ရန်သူပြုတ်တဲ့အမှုကိုဒီနေ့နားလည်ဖို့အမှန်မှရည်ကြီးပါတယ်မာနဆိုတဲ့ရန်သူကအမတန်မှပါနတ်တဲ့ဆိုတော့ကျွန်တော်တို့နားလည်ရတယ်ထို့သောကြောင့်ဒီနေ့ချစ်လာစွာသောညီကိုမောင်နှမများစာရမဏတ်ကလူတွေကိုလှည့်စားပြီးမှနော်အမှားကိုအမှန်ကိုအမှားဆိုပြီးမှစာရန်ကလူတွေရဲ့ဘဝအသက်တာကိုလှည့်စားလှည့်ပြားထားတယ်ဆိုတာဒီနေ့ကျွန်တော်တို့သိဖို့အမှန်တမ်းအရေးကြီးပါတယ်ဘုရားသခင်ဒီလူကိုဒုက္ခပေးတဲ့ဘုရားမဟုတ်ပါဘူးဘုရားသခင်ဒီလူကိုကယ်တင်တော်ဘုရားဖြစ်တယ်ဆိုတာကိုဒီနေ့ကျမတို့သိရှိနားလည်ဖို့အမှန်တမ်းအရေးကြီးပါတယ်ထို့သောကြောင့်ကျမ်းစာတော်မြတ်တစ်ပိုက်ကိုကျွန်တော်ကြည့်တဲ့အခါမှာဗျာဒိတ်ကျမ်းအခန်းကြီး7အခန်းငယ်8နဲ့9မှာတွေ့ရပါတယ်ထိုအခါဤလောကတနိုင်ငံလုံးကိုလှည့်ပြား၍မာနစာတန်အမည်ရှိသောရှေ့မူရောင်တည်ဟူသောနဂါးကြီးကို၎င်းသူနှင့်အတူသူ၏တမန်တို့ကို၎င်းမြေကြီးသို့ချလိုက်ကြ၏နှုတ်ကပတ်တော်ကဘာပြောလဲဒီလောကတနိုင်ငံလုံးကိုလှည့်ပြားထားတော်တဲ့လှည့်စားထားတဲ့မာနစာတန်အမည်ရှိတဲ့ရှေ့မွေဟောင်းနဂါးကြီးကိုတဲ့မြေကြီးကိုချလိုက်တယ်ဒါကြောင့်မြေကြီးပေါ်မှာမြေကြီးတလောကလုံးကိုလှည့်စားလှည့်ပြားနေသောမာနစာတန်အမည်ရှိသောရှေ့မွေဟောင်းနဂါးကြီးကလူတွေကိုဒီနေ့လှည့်စားထားတယ်ဆိုတာကိုတွေ့ရဒါကြောင့်ချစ်လာစွာသောညီကိုမောင်နှမတို့ဖခင်သခင်ကိုမပြစ်မှားကြပါနဲ့ဖခင်ကလူကိုချစ်တဲ့လူကိုကယ်တဲ့ဖခင်ဖြစ်ပါတယ်စာရမဏတ်ဒီလူတွေရဲ့အသက်တာကိုလှည့်စားလှည့်ပြားပြီးမှဖခင်ကိုမကြောက်အောင်ဖခင်ကိုမချစ်အောင်မကိုးစားအောင်မယုံကြည်အောင်သူကနီးမျိုးစုံနဲ့လူတွေကိုလှည့်စားထားတယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ဆင်ခြင်နှလုံးသွင်းမှုဖြစ်ပါတယ်ထို့သောကြောင့်ဒီနေ့ဖျားပြုတ်တဲ့အမှုနဲ့စာတန်မာနဆိုတဲ့နော်ဒီလောကကိုလှည့်စားလှည့်ပြားထားတဲ့ရှေ့မွေဟောင်းနဂါးကြီးပြုတ်တဲ့အမှုကိုဒီနေ့နားလည်ဖို့အမှန်တမ်းအရေးကြီးပါဒီနေ့ဖျားလုပ်တဲ့အလုပ်ကလူတွေကဲတင်ခြင်းခံစားရပြီးလူတွေလွတ်မြောက်ခြင်းနဲ့ညီသက်ခြင်းခံစားရဖို့ရန်အတွက်ဒီနေ့ဖျားသခင်ကပြုတ်နေတယ်လို့တစ်ဖက်မှာဖျားပြုတ်တဲ့အမှုကိုတန်တရားဖြစ်အောင်မယုံကြည်အောင်လှည့်စားထားသောစာတမန်နတ်ရဲ့လှည့်စားခြင်းတွေကိုဒီနေ့သိရှိနားလည်ဖို့အမှန်တမ်းအရေးကြီးပါတယ်ထို့သောကြောင့်ဒီနေ့ကျမတို့ရဲ့ဝိညာဉ်မျက်စိဝိညာဉ်နာပွင့်လင်းဖို့အမှန်တမ်းအရေးကြီးပါတယ်ဖခင်ကလူတွေကိုကျေးဇူးပြုတဲ့ဖခင်လူတွေကိုကယ်တင်တဲ့ဖခင်ဖြစ်တယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်အားဖြင့်တတိထားဆင်ခြင်နှလုံးသွင်းဖို့အမှန်တမ်းအရေးကြီးသောအချိန်ကာလရောက်ပါပြီ
ထို့သောကြောင့်ဒီနေ့ဘုရားကိုယုံကြည်ကိုးစားတောက်ဝင်ခြင်းဖြင့်ဘုရားပြုပေးမဲ့အမှုကိုရရှိပိုင်ဆိုင်ထားသောသူများဖြစ်ဖို့ရန်အတွက်ဒီကနေ့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးခြင်းဖြစ်ပါတယ်။ယန္တုစာတမန်နပြုတ်တဲ့အမှုကဒီနေ့လူတွေကိုခိုးမဲ့တတ်မဲ့ဖျက်ဆီးမဲ့ဒါကသူ့ရဲ့အလုပ်ဖြစ်ပါတယ်။ပျက်စီးဖို့ရန်အတွက်ပြုတ်တဲ့အမှုကမာနဖြစ်တယ်။ကဲတင်ချင်းရဖို့ရန်အတွက်ပြုတ်တဲ့အမှုကဒီနေ့ဘုရားသခင်ဖြစ်တယ်ဆိုတာကိုခွန်အားပေးခြင်းပါတယ်။ထို့သောကြောင့်ကျွန်တော်ကျမတို့ရဲ့ဘဝတက်တာထဲမှာဖျားပြုတ်ပေးသောကဲတင်ခြင်းအမှုကိုခံစားရရှိပိုင်ဆိုင်ထားတော်သူများဖြစ်ဖို့ရန်အတွက်ကျွန်တော်နဲ့ခဏလောက်အတူတကွဖျားရှင်ထံတိုးဝင်ပြီးတော့ဆုတောင်းပတနာပြုကြရအောင်အဖတ်ထောင်မြတ်စွာသောဖျားကိုရောယေရှုတင်နဲ့နာမတော်ချီးမွမ်းတယ်ယခုလိုခဲရင်ဆိုးရုပ်တဲ့ကာလယခုလိုဘေးဒုက္ခအမျိုးမျိုးနဲ့ကပ်ဆိုင်နေတဲ့အချိန်ကာလမှာဖျားပြုတ်တဲ့အမှုနဲ့စာရမဏတ်ပြုတ်တော်အမှုကိုမှန်ကန်စွာပိုင်းခြားနားလည်ပြီးဖျားကိုခိုလုံကိုးစားယုံကြည်တတ်ဝင်တော်သူများဖြစ်ဖို့ဖျားပြုတ်ပေးတဲ့အမှုထဲမှာငြိမ်ဝတ်စွာဘေးကင်းလုံခြုံစွာနေထိုင်အသက်ရှင်တော်သူများဖြစ်ဖို့ဘုရားသခင်ဒီဒေသနာနှုတ်ကပတ်တော်ကြားနာတော်သူတယောက်စီတိုင်းအဖြေပေးလျက်တတ်တည်များနဲ့ဝန်းရံလျက်ဘုရားမဆကြုံခံစားရရှိတော်သူများဖြစ်ပါမည်ကြောင်းကိုရောအဖြေပေး၍တတ်တည်ထူပါရန်သူပြုတ်တဲ့အမှုကနေလွတ်ကင်းဖို့ရန်အတွက်ဘုရားပြုတ်တော်အမှုထဲမှာနေထိုင်အသက်ရှင်ယုံကြည်တတ်ဝင်တော်သူများဖြစ်ပါမည်ကြောင်းကိုရောတတ်တည်ထူပါကိုရောကောင်းချီးပေးသနာပါမည်ကြောင်းဆက္ကအနန္တဆုတောင်းကြတဲ့အခါသားသမီးတို့ကိုချစ်တဲ့ကယ်တင်တော်မူသောအရှင်သခင်ယေရှုဖခင်နာမဖြင့်ကျေးဇူးတော်ချီးမွမ်း၍ဆက္ကအနန္တဆုတောင်းကြပါ၏ဖခင်အာမင်